သူစိတ်ထဲဘလို့နေနေဟိုလူကတော့ကိုကြီးတစ်ခုသူနိုင်ရင်သူကလည်းတစ်ခုနိုင်ထုတ်တဲ့တစ်ခုတည်းကျန်တဲ့အခါကျတော့သူဘာလုပ်မလဲအမျိုးသမီးကစောင့်ကြည့်တယ်ကြည်စမ်းမမရမေရှင်တို့အခုတခါရှာဖေးမြင့်ဘာသာပြန်ဆိုရေးသားပြုစုထားတဲ့နှလုံးသားအာဟာရယတ္တစာစုများတက်တီယာတွေစာအုပ်ထဲမှာငွေရင်းဆောင်ရည်သူ Valerie Cox E The Cookie Thief ဆိုတဲ့ဝတ္ထုတော်လေးကိုရှာဖေးမြင့်ဘာသာပြန်ဆိုရေးသားပြုစုထားတဲ့ Cookie The Cool ဆိုတဲ့ဝတ္ထုတော်လေးကိုဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ် Cookie The Cool တညလေစိတ်တစ်ခုမှာအမျိုးသမီးတစ်ယောက်လေရင်ဆောင်နေပါတယ်။သူစီးရမယ့်လေရင်ကနိုင်ကောင်းများစွာကြောင့်ဆောင်အောင်မှာပါ။လေစိတ်ကဆိုင်မှာစာအုပ်တော့သူရှာတယ်။ပြီးတော့ကိုကြီးတထုပ်ဝဲကတနေရာမှာကြောက်ချထိုင်းနေလိုက်ပါတယ်။စာအုပ်ကိုတဲတဲမဲမဲဖတ်နေရင်သူတစ်ခုသတိထားမိလား။ကြည်စံသူ့ဘေးကလူကအတင်းရဲလာကြီးလား။သူတို့နှစ်ယောက်ကြားမှာရှိနေတဲ့ကိုကြီးတို့ထဲကကိုကြီးတွေတစ်ခုလားနှစ်ခုလားနှိုက်ယူတယ်။ပြောမနေချင်တာနဲ့ဒီကိစ္စကိုသူမသိချင်အောင်ဆောင်းနေလိုက်တယ်။အမျိုးသမီးစာဆက်ဖတ်တယ်ကိုကြီးကိုလည်းမြုံတယ်မကြာခဏနိုင်ကိုလည်းကြည်ရတယ်အတင်းရင်းလာတဲ့ကိုကြီးတို့ကိုကြောင့်သူ့အထုပ်ထဲမှာရှိတဲ့မုံကရော့တဲ့ရော့လာတယ်နိုင်ဆက်တစ်ချက်ချက်ရွေ့လာတဲ့အမြဲသူ့စိတ်ကလည်းတိုးတဲ့တိုးလာတယ်ငါလိုသိတဲ့သဘောကောင်းတဲ့သူမျိုးသာပေါ့နှုတ်မဟုတ်ဆိုမျက်ခွက်ကိုပြစ်ထိုးမိမှာသူ့စိတ်ထဲကကြိတ်ရင်ရွနေတာပေါ့သူ့စိတ်ထဲဘလို့နေနေဟိုလူကတော့ကိုကြီးတစ်ခုသူနိုင်ရင်သူကလည်းတစ်ခုနိုင်တယ်ထုတ်တဲ့တစ်ခုတည်းကျန်တဲ့အခါကျတော့သူဘာလုပ်မလဲအမျိုးသမီးကစောင့်ကြည့်တယ်။ကြည်စံမျက်နှာမှာအပြုံးစားနေခက်ဟဲဟဲတစ်ချက်ရည်ပြီးသူကနောက်ဆုံးကိုကြီးကိုယူပြီးနှစ်ပိုင်းပိုင်းလိုက်တယ်။ပြီးတော့အမျိုးသမီးကိုတစ်ပိုင်းပေးပြီးကျန်တဲ့တစ်ပိုင်းသူစားတယ်။အမျိုးသမီးကလည်းသူပေးတဲ့တစ်ပိုင်းကိုစက္ကနဲ့ဆွဲယူပြီးစားလိုက်တယ်။ကြည်စံမအောင်တော့ဒီလူကအတင်းရဲရုံနဲ့မကောက်ဘူးရိုင်းလဲရိုင်းနေကျေးဇူးတင်တဲ့အမှုရာတော့တစ်စက်ကလေးမှပြတ်ပေါ်မရဘူး။အမျိုးသမီးစိတ်မှာဒီလောက်ကြိတ်မနိုင်ခဲမရခံရခက်တာမျိုးတခါမှမကြုံဘူးပဲပါဘူး။လေရင်ခီးစဉ်ခေါ်ပြီးဆိုတော့မှလွတ်ပြီးကျွတ်ပြီးလို့စိတ်ထဲအများကြီးပေါ့သွားပြီးတပြင်းချမိပါတယ်။သူများကိုကိနိုင်စားပြီးကျေးဇူးတင်စကားတစ်ခွန်းမှမပြောတဲ့ဒီလူကိုတစ်ချက်မှတော့လှည့်ကြည့်မနေပဲနဲ့ကို့ရီကိုဆွဲပြီးလေရင်ထွက်မဲ့ဒိတ်စီကိုသူထွက်လာခဲ့ပါတယ်။လေရင်ပေါ်ရောက်တယ်။ထိုင်ပေါ်မှာထိုင်းချလိုက်ပြီးတော့ပြီးကန်ဒီစာအုပ်ကိုဆက်ဖတ်ဖို့အိတ်ထဲနှိုက်လိုက်တယ်။အဲ့ဒီတော့မှသူအကြီးအကျယ်အာအသင်ပြီးဟဲကနေဖြစ်သွားရပါတယ်။သူဝင်လာတဲ့ကိုကြီးတို့ကသူ့စီမှာပဲရှိနေပါတယ်။ငါ့အထုပ်ဒီမှာဆိုရင်ဟိုဟာသူ့အထုပ်ပေါ့။မြို့သမီးအကြီးအကျယ်စိတ်သက်သာသွားပါတယ်။သူငါ့ကိုစားပါစီလို့ပြီးနေတာကို။ဟိုလူကသူအကြီးအကျယ်အားနာသွားပါတယ်။အခုမှတော့တောင်းပန်ဖို့လည်းမဖြစ်နိုင်တော့ဘူး။သူကစိတ်မကောင်းခြင်းကြီးစွာဖြစ်သွားမိတယ်။အခုတော့သူမသားရင်ရိုင်းတော်သူ၊သူမသားရင်သူတစ်ပါးမုံကိုနှိုက်စားသူကိုကြီးတခု။ဗီဒီယိုကတော့ဒီများပါပဲရေမောပျော်ရွှင်နိုင်တဲ့ဘဝတစ်ခုပိုင်ဆိုင်နိုင်ပါစေဒီဗီဒီယိုနဲ့ပတ်သက်ပြီးဝေဖန်စရာအကြံပြုစရာရှိမယ်ဆိုရင် comment မှာရေးထားခဲ့လို့ရပါတယ်ဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင်တော့ like and subscribe နှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကိုစိတ်နှပြချမ်းသာကြပါစေ